အားလုံးပဲမင်္ဂလာပါခင်ဗျ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မိစ္ဆာတိုင်းပြည်ကလည်းလက်မခံလူတွေကလည်းလက်မခံတဲ့လူတစ်ပိုင်းမိစ္ဆာတစ်ပိုင်းနဲ့လောကထဲမှာကျင်းလည်နေတဲ့အစိမ်းရောင်မွေမင်းသမီးလေးရဲ့အကြောင်းတင်ဆက်ပေးတော့မှာဖြစ်ပါတယ်မိစ္ဆာတိုင်းပြည်ကတကားပိတ်သွားတဲ့အချိန်မှာလူလောကမှာကျင်းလည်ရင်းနဲ့သူ့လိုပဲမိစ္ဆာတဝဲဖြစ်နေတဲ့မိန်းကလေးတစ်ယောက်နဲ့ခင်မင်းရင်းနှီးခဲ့ကြတဲ့ပုံတွေကိုစိတ်ဝင်စားဖွယ်ရာဖြစ်အောင်ရိုက်ကူးတင်ဆက်ပေးထားတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်သူတို့ညနဲ့မိစ္ဆာမိုးဆိုးရဲ့ဖန်စီပြေးလွှားရတဲ့အကြောင်းတွေနဲ့ရင်းသက်ရှုံမောဖွယ်ရာမွေမိစ္ဆာကြီးတွေကိုတွေ့မြင်ရမယ့်ဇာတ်လမ်းကောင်းတွေကိုရစ်ခတ်အနေနဲ့ပြန်လည်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျဆိုတော့ကျွန်တော်ရဲ့ channel လေးကနေကြည့်ရှုသူတွေမပြင်းရလေအောင်တနေ့တခြားမယုံနိုင်တဲ့ဇာတ်လမ်းကောင်းလေးတွေစင်စမ်းမပြတ် recap လုပ်ပေးလျက်ရှိပါတယ်။ဒါကြောင့်မလို့ဇာတ်ကားကောင်းလေးတွေကိုကြိုက်ပါတယ်ကြည့်ရှုချင်ပါတယ်ဆိုလို့ရှင်တော့မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ဘေးနားက notification ခေါင်းလုံးလေးနှိပ်ထားပြီးဖို့မမေ့ပါနဲ့ခင်ဗျာ။ဗီဒီယိုလေးခံပြီးတော့ကြည့်ပေးဖို့လည်းတစ္ဆာမပြတ်မေတ္တာရက်ခံလျက်ပါပဲခင်ဗျာ။ကဲဒါဆိုတော့ဇာတ်လမ်းလေးစတင်လိုက်အောင်ပါ။ဇာတ်လမ်းရဲ့အစမှာတော့တရုတ်နိုင်ငံရဲ့ပြည်နယ်တစ်ခုမှာမြို့သူမြို့သားတွေကိုစုဝေးစေဖို့အတွက်အချက်ပြစီတော်ကြီးတီးခတ်နေပါတယ်။ဒူညင်ဝင်းရောအနက်နဲ့ရဲမက်တစုကလည်းလေကားတွေနဲ့ပြေးလေရောက်လာကြပြီးတော့ဘုံအစင်းစင်းနဲ့အစောတစ်ခုပေါ်ကိုတက်လို့သွားပါတယ်။အဲဒီစောပေါ်မှာတော့တောက်တဲ့တကောင်ရဲ့ဆွေးဆွေးမိမိအော်တန်တစ်ခုကလွဲပြီးတော့တိတ်ဆိတ်နေသလိုရဲမက်တွေဟာပြင်းနေကမှထိုင်းနေတဲ့မိမကျော်စင်းစင်းလေးတယောက်ကိုသူတို့ရဲ့အနာလာခဲ့ဖို့လမ်းခေါ်ပါတယ်။ရဲမက်ကအဲဒီကောင်မလေးကိုတစ်ဖက်ကိုလှည့်ခိုင်းလိုက်ပြီးတော့မှစစ်စစ်ရင်းနဲ့ဟိုဖို့ဒီဖို့ဟိုညစ်တင်းညစ်နဲ့လှုပ်လို့နေပါတယ်။ကောင်မလေးကတော့ရဲမက်ကိုသူ့ရဲ့အမိကိုတန်တင်းထားတာကြောင့်ခြေထောက်ကိုဖယ်ပေးဖို့ပြောပါတယ်။ရဲမက်ကလည်းခြေထောက်အောက်မှာကုလုကုလုဖြစ်နေတာကြောင့်ငုံကြည့်လိုက်တဲ့အခါမှာတော့စိမ့်တောက်နေတဲ့ကြီးမားလာတဲ့မွေးရဲ့အမီးကြီးကိုတက်နှင်းမိထားတယ်ဆိုတာသိလိုက်ရပါတယ်။အောက်ဘက်မှာတော့ဖြူရောင်တူညီဝစ်စုံတဲ့အဖွဲဟာထပ်ပြီးတော့ရောက်လာခဲ့ပြီးအနက်ရောင်အဖွဲကတားဆီးပြီးတော့သူတို့ရဲ့ဆရာပေါ်မှာစစ်ဆေးနေတယ်လို့ဆိုပါတယ်။အပေါ်မှာဆိုရင်တော့အနက်ရောင်ဆရာကတင်နေလောက်ပြီးလို့အဖြူရောင်စစ်သားကပြောနေသလိုအနက်ရောင်စစ်သားကအတင့်ရဲတဲ့အဖြူရောင်ကိုဘာအောင်လဲလို့မေးတဲ့အခါမှာအဖြူရောင်စစ်သားကသူ့ရဲ့ကြောက်စင်း ID လေးကိုထုတ်ပြပါတယ်။အဲ့တော့မှပဲအနက်ရောင်စစ်သားကအဖြူရောင်စစ်သားကိုနန်းတော်ကပညာရှိအမကြီးမူရှမ်းမန်းတည်သွားပြီးတော့မှအယိုသေးပြီးပါတော့တယ်။အဲဒီအချိန်မှာပဲဘုံအစင်မောကနေအော်တန်တွေကြားလိုက်ရပြီးအနက်ရောင်ဆရာရဲ့အလောင်းကြီးကလည်းပုတ်ခနဲ့ပြုတ်ကျလာခဲ့ပါတယ်။ပြည်သူတွေအားလုံးကလည်းရေရိုးတဲတဲဖြစ်သွားပြီးတော့ပညာရှိမူရှမ်းကတော့ဘုံနှန်းဆောင်ကြီးကိုမော်စာရွက်တွေပြစ်လို့ပြီးတော့ကာဝေထားလိုက်ပါတယ်။ဘုံနှန်းဆောင်ကြီးကလည်းပြိုးကြမလို့ရင်းထိုးလို့နေပြီးတော့အလုံးကိုကြီးမားလာတဲ့အစိမ်းအောင်တော်အမီကြီးတစ်ခုကအော်တန်တစ်ခုပြုတ်လို့ကအမိုးကနေဖောက်ထွက်လာခဲ့ပါတယ်။ပညာရှိကသူ့ရဲ့အတွင်းအားနဲ့မွေစင်းကိုခေါ်ထုတ်လိုက်တာဖြစ်ပြီးအပြင်ကိုထွက်လာတဲ့မွေစင်းကိုပညာရှိမူရှင်းကလူပြေကိုလာပြီးတော့တောင်းကျမ်းရဲရသလားလို့မေးပြီးတော့မှတိုက်ခိုက်နေပါတယ်။မြို့လေကဖះเจ้าတစ်ခုထဲမှာတော့ရှောင်းဝေးဟာတစုံတယောက်ကိုရှာပေးဖို့အတွက်မေတော်စီမှာဆူတောင်းလို့နေပါတယ်။အဲဒီအချိန်မှာပဲသူမရဲ့ကုတ်ပေါ်ကိုကြည်ရွှဲရွှဲအရေးတချို့ကျလာခဲ့ပါတော့တယ်။မောကြီးလိုက်တဲ့အခါမှာတော့အလုံကိုကြီးမားလာတဲ့မွေစင်းမိတစ်ကောင်ကအမိုးကနေသူ့စီကိုဆင်းသက်လာတာဖြစ်ပြီးအဲဒီမွေစင်းဟာလူရောင်ပြန်ပြီးတော့ဖန်ဆင်းလိုက်ပါတော့တယ်။မကြခင်မှာပဲပညာရှိမူရှင်းကလည်းသူမရဲ့နောက်ကိုလိုက်လာရင်းနဲ့အဲ့ဒီဖះเจ้าကိုရောက်လာခဲ့တာဖြစ်ပါတယ်။ဖះเจ้าတကားဖွင့်လိုက်တဲ့အခါမှာပဝါစတစ်ခုကိုသာတွေ့ရပြီးတော့လူသူကင်းမဲလို့နေပါတယ်။အဲ့ဒီချိန်မှာမူရှန်ရဲ့အနောက်ဘက်ကနေလူနှစ်ယောက်ကဖြတ်ပြေးလို့သွားပါတယ်။ပညာရှိမူရှန်ကလည်းသူတို့နှစ်ယောက်ရဲ့နောက်ကိုအမြန်ဆုံးလိုက်လာခဲ့ပြီးလမ်းကူးလက်တင်နေရာကိုရောက်တဲ့အခါမှာတော့ပညာရှိမူရှန်ကရှောင်းကွေ့ကိုမိသွားခဲ့ပါတယ်။မူရှန်ကမကောင်းဆိုးဝါးတေးသေးလေးနဲ့မွေးမိစာစိမ့်ပန်းပန်းဟာအတူရှိနေတာကြောင့်ပဲသူ့အတွက်အလုံးမရှုတော့ဘူးလို့ဆိုပါတယ်။မူရှန်နဲ့မွေးမိစာစိမ့်ပန်းပန်းကစတင်တိုက်ခိုက်ကြပါတယ်။အဲ့ချိန်မှာပဲကွေ့ချောင်ဟာဝင်းကျင်ကြော်တုံအမျိုးတွေကသူ့စီမာလို့ပြောလိုက်ပါတယ်။မူရှန်ကတော့ရှောင်းဝေကိုပြန်လဲကြည့်နေတဲ့အချိန်မှာစိမ့်ပန်းပန်းကပျောက်ကွယ်သွားခဲ့ပြီးရှောင်းဝေဘက်ကိုတကာပြန်လှည့်ကြည့်လိုက်တဲ့အခါမှာတော့ရှောင်းဝေကလည်းပျောက်ကွယ်လို့သွားပြန်ပါတယ်။လမ်းထဲကအိမ်ထဲမှာလည်းတကားတွေပွင့်လာခဲ့ပြီးဖြစ်ပြီးတော့စူညံနေမလို့ဖို့တည်းပြောပြီးတော့ပြန်ဝင်သွားခဲ့ပါတယ်။မူရှန်ကလည်းဝင်းကျင်ရှာတဲ့တန်လိုက်အိမ်မြောင်နဲ့စိမ့်ပန်းပန်းကိုရှာဖွေလိုက်တာဖြစ်ပြီးစိမ့်ပန်းပန်းကတော့မြေကန်နာတစ်ခုရဲ့တရားပြက်တစ်ခုစီကိုရောက်သွားပြီးတော့ရှောင်းဝေကလည်းမမနဲ့ခေါ်ပြီးတော့သူ့ရဲ့နောက်ကိုလိုက်လာခဲ့ပါတော့တယ်။ရှောင်းဝေကသူဟာမကောင်းဆိုးဝါးလည်းမဟုတ်လူလည်းမဟုတ်တွားစရာနေရာမရှိတာကြောင့်ပဲမစင်းရဲ့နောက်ကိုလိုက်နေမယ်လို့ပြောပါတယ်။စိမ့်ဖန်းဖန်းကလည်းတရားပြည့်ရဲ့အဆုံးမှာဘာရှိတယ်ဆိုတာသိရလားလို့မေးပြီးတော့ပြောပြပါတယ်။စိမ့်ဖန်းဖန်းကတရားရဲ့တစ်ဖက်မှာဒဏ္ဍာရီတွေပြောကြတဲ့မကောင်းဆိုးဝါးတွေကျက်စားတဲ့ဟန်ကျိုးမျိုးရှိတယ်လို့ပြောပါတယ်။မကောင်းဆိုးဝါးတွေကလူပြင်းတဲ့နက်ပြေအထိတက်ရောက်တောင်းကျမ်းလာတာကြောင့်သာကောင်းကင်နမင်းကအဲ့ဒီမျိုးကိုပိတ်ပင်တားဆီးလိုက်တာဖြစ်တယ်လို့ဆိုပါတယ်။အပြင်ဘက်မှာကြံနေခဲ့တဲ့မကောင်းဆိုးဝါးလက်ကျန်တွေကမကောင်းဆိုးဝါးနှိမ့်နေတဲ့သူတွေရဲ့နှိမ့်နေခြင်းကိုခံရပြီးတော့သူကတော့အဲ့ဒီလက်ကျန်မကောင်းဆိုးဝါးတွေကတကောင်ဖြစ်တယ်လို့စိမ့်ဖန်းဖန်းကပြောပါတယ်။ပညာရှိမူရှန်လိုချင်နေတဲ့ရှောင်းဝေးစီကဘာလဲလို့မေးလိုက်တဲ့အခါမှာရှောင်းဝေးကသူ့ရဲ့ပါဇက်ထဲမှာငုံထားတဲ့အမျိုးတွေကိုပြပြီးတော့အဲ့ဒီအမျိုးတွေဟာမော်ဆန်အားတွေကိုနှစ်ရာရှိတိုးသားတွေကိုအတွက်ဘူးလို့ပေးနိုင်တယ်လို့ဆိုပါတယ်။ရှောင်းဝေးကတော့သူဟာလူတယောက်ကိုရှာပေးဖို့အတွက်အဲ့ဒီကြောက်တုံးစီကအစွမ်းတွေကိုတုံးနေရတာဖြစ်တဲ့အကြောင်းပြောပြပါတယ်။စိမ့်ဖန်းဖန်းကဘာမပြောညာမပြောနဲ့အမျိုးတွေကိုစကနေဆွဲယူပြီးငုံလိုက်ပြီးတော့ကောင်းကင်ဘော်ကိုပြန်တက်သွားခဲ့ပါတယ်။ရှောင်းဝေးကသူ့ကိုမထားခဲ့ဖို့အတွက်အော်ဟိနေတဲ့အချိန်မှာမူရှန်နဲ့သူ့ရဲ့တပည့်တွေကလည်းအနောက်ကရောက်လာခဲ့ပါတော့တယ်။အဲဒီအချိန်မှာပဲစိမ့်မန်းမန်းရဲ့အမိကရှောင်းကွေးကိုဆွဲယူခေါ်ဆောင်သွားခဲ့ပြီးတော့မူရှန်ကစိမ့်မန်းဖန်းကြောင့်ပဲမကောင်းဆိုးရတဲ့အုံကြွလာတော့မယ်ဆိုတာသိတာကြောင့်ပဲခုခံတိုက်ခိုက်ဖို့ပြင်ဆင်ထားပါလို့သတိပေးပါတယ်။
ဟန်ယိုမျိုးတွေမှာတော့လူလောကကနေပြန်ပြီးတော့လာတဲ့စိမ့်မဲမှန်ကိုမကောင်းဆိုးဝါးတွေကပျော်ရွှင်စွာကြိုးစိုးနေကြပြီးအဲ့ဒီမှာခေါင်းဆောင်လုံးနေတဲ့သူကလွန်ခဲ့တဲ့9နှစ်ကကိစ္စတွေကိုပြန်ပြီးတော့အဆပေါ်ပါတယ်အဲဒီတုန်းကစိမ့်မဲမှန်ဟာမတိမျိုးအဖြစ်ကျဉ်းညံနေပြီးတော့သူတို့ဖွင့်နေခိုင်းဝဲခဲ့တာကြောင့်ပဲနှင်ထုတ်ခံလိုက်ရတာပါစိမ့်မဲမှန်ဟာသူ့ရဲ့မျိုးနွယ်စုကလည်းစွန့်ပစ်တာကိုခံထားရတာဖြစ်ပြီးတော့မှအဲ့ဒီအချိန်မှာပဲမျက်နှာဖုံးအဖွဲ့ကစိမ့်မဲမှန်ဟာသူတို့နဲ့ကျေးဇူးမကင်းတဲ့အကြောင်းပြောပြပြီးတော့စိမ့်မဲမှန်ရဲ့ဘက်ကနေဝင်ရောက်ကူညီပေးခဲ့ပါတယ်ခေါင်းဆောင်ကတော့မကောင်းဆိုးဝါးနေမျိုးကိုပြန်ပြီးတော့ရောက်လာတဲ့စိမ့်မဲမှန်ဟာသူတို့မျိုးနွယ်စုကိုဘယ်လိုအစွမ်းစားတွေနဲ့ပြန်လည်ကူညီမလဲဆိုတာကိုစောင့်ကြည့်ရမယ်လို့ဆိုပါတယ်။နေမြေပြင်မှာကြံရိတ်ခဲ့တဲ့သူတို့ရဲ့မျိုးနွယ်စုတွေကိုစိမ့်ဖက်ဖက်ကကယ်တင်ပေးရမယ်လို့ခေါင်းဆောင်ကဂျိုမင်းကပြောပါတယ်။စိမ့်ဖက်ဖက်ကလည်းသူပေးထားတဲ့ခရီးကိုမပြတ်စေရတဲ့အကြောင်းပြောပြပြီးခေါင်းဆောင်ဖြစ်တဲ့သူဂျိုမင်းကတော့လောလောဆယ်မှာအမျိုးသားတယောက်ကိုခေါ်သွားရမယ်လို့တာဝန်ပေးပါတယ်။ကိစ္စပြီးသွားမယ်ဆိုလို့ရှိရင်လည်းသူတို့ဖန်ဆီးထားတဲ့ဝိညာဉ်မွေတောင်ကစိမ့်ဖက်ဖက်ရဲ့မျိုးနွယ်တွေစီကိုပြန်လွှတ်ပေးမယ်လို့ဂျိုမင်းကပြောဆိုနေတာဖြစ်ပြီးဂျိုမင်းရဲ့အဖွဲ့အစည်းကလည်းသူတို့ရဲ့မျိုးနွယ်တွေကိုမကန်နိုင်မချင်းအလုံးမပြီးပြောက်သေးဘူးလို့ဝိုင်းပြီးတော့အော်ကြပါတယ်။စိန်မမကအမျိုးသား2ယောက်ကိုရွေးချယ်ပြီးတော့မှသူ့ရဲ့အခန်းထဲကိုခေါ်သွားပြီးအခန်းထဲရောက်တဲ့အခါမှာတော့အနှိတ်ခံရင်းနဲ့ဇင်ယူလို့နေပါတယ်။စိန်မမကတော့တယောက်ကိုတွန်းထုတ်ပြီးတော့တယောက်စီကနေပြီးတော့ပါဝါတွေစုပ်ယူလိုက်ပါတယ်။စိန်မမကသူ့ရဲ့နောက်ကိုလိုက်လာတဲ့ရှောင်းခွေးကိုလူမဟုတ်မကောင်းဆိုးဝါးမဟုတ်တာကနေမကောင်းဆိုးဝါးနေမျိုးကိုလိုက်လာမှတော့မကောင်းဆိုးဝါးဖြစ်ရတော့မယ်လို့ဆိုပါတယ်။ရှောင်းခွေးကလည်းသူဟာလူပြန်ပြီးတော့ဝင်စားချင်တာပဲလူတယောက်ကိုရှာဖွေချင်တာကြောင့်သာမကောင်းဆိုးဝါးလောကနဲ့လူလောကမှာလဲပတ်နေတာဖြစ်တယ်လို့ပြောပါတယ်။အဲ့လိုနဲ့မကြခင်မှာတော့နွားမိတ်စာကြီးတကောင်ရောက်လာခဲ့ပြီးတော့အပြင်ကပါလာတဲ့ရှောင်းခွေးကိုပြဿနာရှာပါတယ်။စိန်မမကအဲ့ဒီနွားမိတ်စာကိုအနံယူတိုက်ခိုက်လိုက်ပြီးရှောင်းခွေးနဲ့မျက်နှာဖုံးဖြူတွေကမြေပုံတစ်ခုကိုကြည့်နေတဲ့အချိန်စိန်မမကရောက်လာပြီးတော့ရှောင်းခွေးအရက်ခံရတဲ့နေရာအဲ့ဒီနေရာအတိုင်းမှာပဲသူဟာဘာကြောင့်လိုက်ပြီးတော့နာနေရတာလဲလို့မေးပါတယ်။ရှောင်းခွေးကသူ့ရဲ့အမြူတွေကိုစားလိုက်တာကြောင့်စိတ်ချင်းဆက်သွားတာဖြစ်တဲ့အကြောင်းနှစ်ယောက်သားခန္ဓာကိုယ်ချင်းပူပေါင်းလိုက်မယ်ဆိုလို့ရှိရင်200ချီနေတဲ့အမြူတွေဟာအစွမ်းပို့ပြီးတော့ထက်လာလိမ့်မယ်လို့ရှောင်းခွေးကပြောပါတယ်။စိန်မမကတော့တိရစ္ဆာန်လောကနဲ့မကောင်းဆိုးဝါးလောကမှာတန်ရောစင်းဆိုတာမရှိတဲ့အကြောင်းကြီးရင်တိုင်းပဲငရေညှင်းစဲမယ်လို့ပြောပြီးတော့မှအခုချိန်မှာသူတို့နှစ်ယောက်ကတယောက်ကနေပြန်ပြီးတော့ကယ်တင်ခဲ့တာကြောင့်အသက်အကျွေးမရှိတော့တဲ့အကြောင်းပြောပါတယ်။သူတို့နှစ်ဟာမြို့လေမှာရှောက်ပြီးတော့သွားနေတဲ့အချိန်မျက်နှာဖုံးပြတက်ဖွဲကလည်းနောက်သားကမလန့်မကန်ကစောင်းရှောက်လို့နေပါတယ်။စိန်ဖက်ဖက်နဲ့ရှောင်းခွေးဟာညဘက်မှာရှောက်သွားကြရင်နဲ့စိန်ဖက်ဖက်ကရှောင်းခွေးကိုဘာတွေတွေးနေတာလဲလို့မေးပါတယ်။ရှောင်းခွေးကတော့သူဟာလူတယောက်ရဲ့အကြောင်းတွေကိုတွေးနေတာဖြစ်ပြီးအဲ့ဒီခံစားချက်ဟာဘာနဲ့မှမတူဘဲနဲ့ရီဝေဝေလွင်မျောနေရတယ်လို့ဆိုပါတယ်။ရှောင်းခွေးကသူရှာနေတဲ့လူကိုတွေးခဲ့မယ်ဆိုရင်သူ့ကိုအကြောင်းကြားပေးဖို့အတွက်အစွမ်းတက်တဲ့စိန်ဖက်ဖက်စီမှာတောင်းဆိုပါတယ်။မကြခင်မှာပဲသူတို့ရဲ့စီကိုမိစ္ဆာမှုဆိုးတွေရောက်လာပြီးစိန်ဖက်ဖက်ကရှောင်းခွေးကိုလွတ်အောင်ပြေးဖို့အတွက်တတိပေးပါတယ်။စိန်ဖက်ဖက်ကတော့ဖះเจ้าတစ်ခုတည်းပြေးဝင်သွားတာကြောင့်ပဲမိစ္ဆာမှုဆိုးတွေကလည်းသူ့ရဲ့အနောက်ကိုလိုက်လာခဲ့ပါတယ်။စိန်ဖက်ဖက်ဟာအဆောင်တစ်ယောက်ကိုကြော်ပြီးတော့မှအဲ့ဒီဖះเจ้าထဲမှာချုပ်ထားတဲ့သူတို့ရဲ့မျိုးနွယ်စုဝိညာဉ်တွေကိုလွတ်ပေးလိုက်ပါတယ်။အချက်ပြီးခေါင်းလုံးတန်တွေဆူညံသွားတာကြောင့်ပဲမူရှန်တို့ကဖះเจ้าကိုရောက်လာကြပါတယ်။စိန်ဖက်ဖက်ကလည်းပြေးရင်လွှားရင်းနဲ့ဝါတော်တစ်ခုတည်းကိုရောက်သွားခဲ့တာဖြစ်ပြီးစိန်မမကမူရှန်ရဲ့လူတယောက်စီကမြင်းကိုယူပြီးတော့စီးနှင်းထွက်ပြေးခဲ့ပါတယ်။တတိပြန်ပြီးတော့ရလာတဲ့အခါမှာရှောင်းခွေးကဒဏ်ရာတွေကိုပြုစုပေးနေပြီးရှောင်းခွေးကဒီနေရာဟာသူတို့နှစ်ယောက်စပြီးတော့တွေ့ခဲ့တဲ့နေရာဖြစ်တယ်လို့ပြောပြီးတော့သူဟာမကောင်းဆိုးဝါးလုံးလုံးမဟုတ်တာကြောင့်သူ့ကိုဖမ်းလို့မရတဲ့အကြောင်းဒါကြောင့်လွတ်မြောက်လာခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းရှောင်းခွေးရဲ့ဘိုင်မှာဒဏ်ရာရထားတဲ့အကြောင်းစိန်ဖက်ဖက်ကသိလိုက်ပြီးရှောင်းခွေးဟာဘိုက်သွေးကြောကိုထိထားတာကြောင့်ပဲမကြခင်မှာတတိလစ်သွားခဲ့ပါတယ်။စိန်ဖက်ဖက်ကရှောင်းခွေးကိုပြန်လည်ပြုစုနေရတယ်လို့သူ့ရဲ့အကြောင်းလေးပြောပြတဲ့အခါမှာသူဟာမွေမိစာတိုင်းပြည်မှာနတ်မြို့တွေကိုခိုးယူဖို့ကြိုးစားခဲ့တဲ့အကြောင်းလေးပြောပြပါတယ်။အဲဒီမှာစိန်ဖက်ဖက်နဲ့ခေါင်းဆောင်မွေခရန်တို့ကပြဿနာတွေဖြစ်ကြပြီးခေါင်းဆောင်ကစိန်ဖက်ဖက်ကိုအကျင့်ပြတ်သူလို့ဆွဆွဲပြီးတော့အဲ့ဒီမွေတောင်လုံးနဲ့လုံးဝမပတ်သက်ဖို့အတွက်နောက်ထပ်လည်းမွေမျိုးနယ်စုတွေကိုဝင်မလာဖို့အတွက်ပြောပြီးတော့မှနှင်ထုတ်ခံလိုက်ရပါတယ်။အဲ့ဒီချိန်တွေကသူဟာအစိမ်းရောင်ရေကုန်တစ်ခုနဲ့လေးနေရာကိုလွတ်နေခဲ့ရတာဖြစ်ပြီးတော့ရှောင်းဝေးကတော့ဒဏ်ရာပြင်းထန်ဖျားနေပြီးသူ့ကိုမထားခဲ့ပါနဲ့ဆိုတာကိုပဲအတက်တဲ့အခါကရောင်းနေခဲ့ပါတော့တယ်။နောက်နေ့မှာတော့စိန်ဖက်ဖက်နဲ့ရှောင်းခွေးဟာလူတွေစီကားရနေရာတွေမှာရှောင်းခွေးရဲ့လူကိုလိုက်ပြီးတော့ရှာကြပါတယ်။ရှောင်းခွေးကစိန်ဖက်ဖက်ရဲ့လက်ကိုကန်ပြီးတော့သူတို့နှစ်ယောက်သာခန္ဓာကိုယ်ချင်းချိတ်ဆက်လိုက်မယ်ဆိုရင်ခလိုတွေခံစားနေရမယ်လို့ပြောပြီးစိန်ဖက်ဖက်ကသူဟာလူတွေလိုမခံစားတတ်တဲ့အကြောင်းပြန်ပြောပါတယ်။ဈေးထဲမှာအရက်လာဖို့တဲ့လက်တစီကိုတွေ့တဲ့အခါမှာစိန်ဖက်ဖက်ကအရက်စီကိုဖောက်ပြီးတော့မောလိုက်ပါတယ်။စိန်ဖက်ဖက်ကမူးမူးနဲ့ကပြီးတော့မှမိပြီးတော့သူ့ရဲ့အမိကြီးကထွက်လာခဲ့ပါတော့တယ်။စိန်ဖက်ဖက်ဟာမူးပြီးတော့သူ့ရဲ့အမိကိုသူကြည့်နေပြီးလူတွေကလည်းစိန်မမန်ကိုကြည့်ပြီးတော့မိစ္ဆာနဲ့ဆိုကြီးလို့အော်ဟစ်ထွက်ပြေးကြပါတယ်။စိန်မမန်နဲ့ရှောင်းဝေးကလည်းထွက်ပြေးကြရပြီးတော့စိန်မမန်နဲ့ရှောင်းဝေးတို့ဟာထွက်ပြီးတော့ပြေးကြရင်လည်းတောင်းတင်းတနေရာမှာအတူတူရေချိုးကြပြီးစိန်မမန်ကပျော်သွားတာကြောင့်ပြုံးရည်မိခဲ့ပါတယ်။စိန်မမန်ပြုံးရည်သွားတာကြောင့်ပဲရှောင်းဝေးကပျော်ခဲ့ရပြီးအဲ့တော့မှစိန်မမန်ကစိတ်ချင်းဆိုင်ရင်ခန္ဓာကိုယ်ချင်းနဲ့နှီးစက်တဲ့ဆိုတဲ့ခံစားချက်ကိုသဘောပေါက်ခဲ့တာပါ။ညဘက်ရောက်တဲ့ခါမှာတော့သူတို့နှစ်ယောက်ဟာခေါင်းမိုးပေါ်မှာစကားပြောကြရင်းနဲ့မတင်ကားစရာအတန်တစ်ခုကြောင့်စိန်မမန်သွားပြီးတော့ကြည်ပါတယ်။လမ်းတောင်ကျိုးတနေရာကိုရောက်တဲ့အခါမှာတော့လူတစ်ယောက်ကဒဏ်ရာတွေနဲ့လဲကျနေတာ
တွေ့လိုက်ရပါတယ်။နောက်နေ့မနက်မှာစိန်ဖန်ဖန်ကမူးပြီးတော့ပြန်လာခဲ့တယ်လို့စိန်ဖန်ဖန်ကသူ့လိုဝိညာဉ်တွေတော့မှမိစ္ဆာနေကိုပြန်ဖို့အခက်အခဲတွေ့တာကြောင့်ပဲရှောင်းဝေးကိုခေါ်သွားဖို့ဆိုတာဟာမဖြစ်နိုင်တဲ့အကြောင်းပြောပါတယ်။ရှောင်းဝေးဟာသူ့ကိုယုံကြည်ပေးဖို့တဲ့ဂရီပေးလိုက်ပြီးရှောင်းဝေးကစိန်ဖန်ဖန်ရဲ့အကြောင်းတွေကိုပြောပြပေးဖို့တဲ့တောင်းဆိုပါတယ်။စိန်ဖန်ဖန်ကပြန်ပြောင်းပြောပြရမှာသူဟာတခြားမွေမိစ္ဆာတွေလိုလူသားမစားတဲ့ပြင်အမြဲတမ်းလူပုံစံနဲ့ပဲနေနေတာကြောင့်အများတွေရဲ့ကြည့်ရခြင်းကိုလည်းအမြဲတမ်းခံနေရတာဆိုပါတယ်။အားလုံးကလည်းလူသားမစားတဲ့ကောင်မဆိုးဝါးနဲ့မနေနိုင်ကြောင်းပြောပြီးတော့သူမကမွေတောင်ကနေနှင်ထုတ်ကြပါတယ်။ဝိညာဉ်မြေမှာလည်းသူယုံကြည်ခဲ့တဲ့လူတစ်ယောက်ရှိတဲ့အကြောင်းပြောပြပြီးတော့ဝိညာဉ်မြေမှာနေ့စဉ်ညစဉ်အလဲကျဆောင်းရှောက်ရတဲ့ရှေးရွာအမျိုးလေးတစ်ခုရှိတဲ့အကြောင်းစိန်ဖန်ဖန်ကပြောပြပါတယ်။ဒီနေ့မှာတော့တခြားမွေမလေးတွေကနှိပေါင်းရာထောင်ချီအောင်နေတိုင်းစောင့်နေကြပြီမဲ့လေဘဲတစ်ခုတယောက်ကမျက်စိလေးလမ်းမပြီးတော့မှဝင်မလာခဲ့တဲ့အကြောင်းစောင့်နေရတာလည်းအားလုံးကပြင်းနေပြီဖြစ်ကြောင်းခေါင်းဆောင်မွေခင်းစီမှာစိုးရကတက်ကြပါတယ်။မွေခင်းကအဲ့ဒီအပြုတ်မှုတွေကိုမျိုးချလိုက်ရင်လူတွေရဲ့ခံစားချက်မျိုးရနိုင်တဲ့အပြင်သူတို့ရဲ့ကျင့်စဉ်တွေဟာစွမ်းအားတိုးစေဖို့လေအထောက်အကူဖြစ်စေတယ်လို့ဆိုပါတယ်။အမျိုးတွေပျောက်ပြီးတော့မကောင်းဆိုးဝါးတွေဝင်လာရင်သူတို့တွေမျိုးပြုတ်နေတာကြောင့်တည်တည်ကြကြဆောင်းရှောက်ဖို့အတွက်မွေခင်းကမှာပါတယ်။စိန်ပန်းပန်းရောက်လာတဲ့အခါမှာသူတို့နဲ့မတူတဲ့စိန်ပန်းပန်းကိုဘသူကမှအတူတွဲပြီးတော့မလေးချင်းကျင်တာကြောင့်ပဲအားရနေတဲ့သူလို့ဝိုင်းပြောကြပါတယ်။အားရနေမဲ့အတူတူအမျိုးတွေကိုဆောင်းရှောက်ပေးဖို့အတွက်အားလုံးကစော်ဩနေကြပြီးအဲ့ဒီချိန်မှာပဲမျက်နှာဖုံးဖုံးထားတဲ့မွေးမလေးကသူဟာလည်းစိန်ပန်းပန်းနဲ့အတူတူစောင်းရှောက်ပြရစေလို့ပြောပြီးတော့အမျိုးတွေကိုနှစ်ယောက်တူတူစောင်းရှောက်ကြပါတယ်။မွေးမလေးရဲ့မျက်နှာကမွေးချေးခွန်နေနဲ့ဖြစ်နေတာကြောင့်ပဲမျက်နှာကိုဖုံးထားရတာဖြစ်ပြီးသူရဲ့မျက်နှာကိုဖိမြမယ်ဆိုလို့ရှိရင်သူ့ကိုခင်အောင်မလားဆိုပြီးတော့စိန်ပန်းပန်းကိုမေးပါတယ်။တာဝန်ကြီးပြီးဆုံးသွားတဲ့အခါမှာတော့စိန်ပန်းပန်းကမျက်နှာဖုံးပတ်ရှင်မလေးကိုမနှက်ပြနေမှလည်းအတူတူလာပြီးတော့စောင့်မိဖို့အတွက်ဖိတ်ခေါ်ပါတယ်။တနေ့လောက်အတူတူကျင့်ကြံပျော်ရွှင်ခင်မင်းနေကြရင်းနဲ့ဒီနေ့မှာတော့မျက်နှာဖုံးရှင်မိန်းကလေးကအမျိုးတင်နဲ့အတူတူပျောက်ဆုံးလို့သွားခဲ့တယ်လို့စိန်ပန်းပန်းကပြောပါတယ်။အဲ့လိုနဲ့ပဲသူဟာမကောင်းဆိုးဝါးရောလူရောနှစ်ဘက်စလုံးကလက်မခံနေတဲ့သူဖြစ်လာခဲ့ပြီးရှောင်းဝီကတော့မကောင်းဆိုးဝါးတဲ့မှာလည်းကောင်းတဲ့မကောင်းဆိုးဝါးတွေရှိနေတယ်လို့လူတွေထဲမှာလည်းကျင်နာတတ်တဲ့သူနဲ့ရှက်တဲ့သူဆိုပြီးတော့မှရှိတာဓမ္မတာပဲလို့ဆိုပါတယ်။ရှောင်းဝီကလည်းမျက်ရည်ဝဲနေတာကြောင့်စိန်ပန်းပန်းကမေးတဲ့အခါမှာသူ့မှာလူတွေရဲ့ခံစားချက်ရှိနေတာကြောင့်ဖြစ်တယ်လို့ရှောင်းဝေးကပြန်ဖြေပါတယ်။စိန်ပန်းပန်းကအဲ့ဒီခံစားချက်ကြီးကိုသူမကြိုက်တဲ့အကြောင်းနဲ့ခန္ဓာကိုယ်စိတ်ချင်းစင်နေတာကြီးကဘယ်တော့မှပြန်နိုင်မလဲလို့ရှောင်းဝေးကိုမေးပါတယ်။ရှောင်းဝေးကလူတယောက်တည်သွားပြီးရင်ရပြီလို့ခက်ပြက်ပြက်ပဲပြန်ပြီးတော့ပြောခဲ့ပါတယ်။ညဘက်ကိုရောက်တဲ့အခါမှာတော့စိန်ပန်းပန်းဟာရှောင်းဝေးကြီးကိုဓာတ်နဲ့ထိုးပြီးတော့မှသူမရဲ့အနာကနေထွက်ခွာလာခဲ့ပါတယ်။နောက်နေ့သတင်းမှာမွေမိတ်ဆာကပြည်သူတယောက်ကိုဓာတ်နဲ့ထိုးသက်သွားတယ်လို့ပြောပြီးတော့ရဲမက်တွေကကြေညာနေပါတယ်။ရဲမက်တွေကတွန့်လန့်နဲ့မွေမှန်သမျှကြီးကြီးသေးသေးအကုန်လုံးတက်ပြစ်ရမယ်လို့လည်းအမိန့်ချမှတ်ကြပါတယ်။စိန်မန်မန်ကအဲ့ဒီသတင်းကိုပြည်သူတွေနဲ့ရောရောက်နားထောင်နေပြီးသူကအမှန်တကယ်ရှောင်းဝေးကိုထိုးတက်ခဲ့တာမဟုတ်ပဲရှောင်းဝေးအိယာကနိုးလာတဲ့အခါမှာဓာတ်နဲ့ထိုးစိုက်ထားတဲ့စာရဆောင်ကိုတွေ့လိုက်ရတာပါ။စာထဲမှာတော့စိန်မန်မန်ကသူဟာကိစ္စတစ်ခုအတွက်မတော်မဖြစ်သွားရမှာဖြစ်ပြီးတော့မှသူ့နောက်ကမလိုက်ခဲ့ဖို့အတွက်ရေးသားထားတာပဲဖြစ်ပါတယ်။အဲ့ဒီချိန်မှာဘုရားကျောင်းတကားကပွင့်လာခဲ့တာကြောင့်ရှောင်းဝေးကစိန်မန်မန်လို့ထင်သွားပေမဲ့ဝင်လာသူကမိစ္ဆာမှုဆိုမှုရှမ်းဖြစ်နေပါတယ်။မူရှန်ကအမျိုးတေကြောက်ကိုပေးဖို့အတွက်ရှောင်းဝေးကိုတောင်းရင်းနဲ့စိန်ပန်းပန်းကိုပေးလိုက်ပြီလားလို့မေးပါတယ်။မူရှန်ကစိန်ပန်းပန်းကိုဘာထင်နေတာလဲလို့ရှောင်းဝေးကိုမေးတဲ့အခါမှာရှောင်းဝေးကတတိရှိပြီးလက်တွေကြားတဲ့မိစ္ဆာဖြစ်တဲ့အကြောင်းနဲ့လူဖြစ်ချင်နေတဲ့သူ့ထက်အများကြီးတာတယ်ဆိုတဲ့အကြောင်းအရာတွေကိုပြန်ပြီးတော့ဖြေပါတယ်။စိန်ပန်းပန်းညဘက်မှာဟိုဟိုတီတီသွားရင်းနဲ့မိန်းကလေးတယောက်ကိုမတရားကျင့်နေတဲ့မိစ္ဆာတယောက်ကိုတတ်ခဲ့ပါတယ်။မနေ့မွန်းလေးတဲ့အခါမှာတော့လူတွေအုံနေတဲ့အလောင်းသားမှာစိန်ပန်းပန်းကလည်းမယောင်မလဲရှိနေပါတယ်။အဲ့ဒီမှာတစ်ခါတော့ကမြေကိုစီးလာဖို့တဲ့မြင်းပိုင်ရှင်နဲ့စိန်ပန်းပန်းတို့တန်းပြီးတော့တိုးကြပါတယ်။စိန်မန်မန်ကသူဟာမွေမိတ်ဆာဖြစ်တယ်လို့မြင်းပိုင်ရှင်ကိုပြောနေပြီးမြင်းပိုင်ရှင်ကတိုးတိုးလေးပုံစံပြပြီးတော့ဒီချိန်မှာမိတ်ဆာဆိုပြီးတော့ဟန်ဆောင်ကမပြောတဲ့အကြောင်းပြောပြီးစိန်မန်မန်ကိုဆွဲခေါ်လို့သွားပါတော့တယ်။မြင်းကိုပြန်မရောခြင်းရတာနဲ့ရှောင်းမပြောတဲ့အကြောင်းတွေအခက်မသိရင်အသက်ပါပြန်ရောရနေတဲ့အကြောင်းတွေမြင်းပိုင်ရှင်ကစိန်မန်မန်ကိုပြောပြပါတယ်။မူရှန်တို့နဲ့တပွဲတည်းဖြစ်တဲ့မိတ်ဆာမို့ဆိုမြင်းပိုင်ရှင်ရှန်ရဟာစိန်မန်မန်ကိုသူတို့ရဲ့မိတ်ဆာထင်းတဲ့စကန်းစီကိုခေါ်ဆောင်လို့သွားခဲ့ပါတယ်။သူကမိစ္ဆာမို့ဆိုအငယ်တန်းဖြစ်ပြီးတော့မှစင်းတဲ့သူတွေအတွက်တကောင်နေတာရှိတဲ့မြင်းကိုပြန်ရောပေးရမယ်လို့စိန်မန်မန်ကိုပြောပါတယ်။စိန်မန်မန်ကသူဟာတကယ်ပဲမိစ္ဆာဖြစ်တဲ့အကြောင်းရှမ်းရံကိုလက်တွေ့ပြလိုက်ပါတယ်။အဲ့ဒီမှာတခြားမိစ္ဆာမို့ဆိုနှစ်ယောက်ကရောက်လာခဲ့တာကြောင့်စိန်မန်မန်နဲ့ရှမ်းရံကပုံနေခဲ့ပြီးအဲ့ဒီမိစ္ဆာမို့ဆိုနှစ်ယောက်ဟာသူတို့ရဲ့အကြံစိုးတွေကိုအော်ဂျင်နဲ့ပြောသွားခဲ့ပါတယ်။စိန်မန်မန်ကတော့လူနဲ့မိစ္ဆာနှမျိုးစလုံးမှာကျင်နာတတ်တဲ့သူနဲ့ရက်ဆက်တတ်တဲ့သူဆိုတာပဲရှိတဲ့အကြောင်းပြန်ပြောပါတယ်။ကျင်နာတတ်တဲ့သူနဲ့ရက်ဆက်တတ်တဲ့သူဆိုတာပဲရှိတဲ့အကြောင်းပြောပြီးတော့လူကရက်ဆက်တဲ့ရင်မကောင်းဆိုးဝါးမိစ္ဆာသာဖြစ်တဲ့ကြောင်းမိစ္ဆာကကျင်နာတဲ့ရင်ကောင်းတဲ့လူနဲ့တူတဲ့မိစ္ဆာတယောက်သာဖြစ်တဲ့ကြောင်းပြောပြပါတယ်။အဲဒါကြောင့်မိစ္ဆာဖန်တဲ့အလုပ်ကနေထွက်လိုက်ဖို့အတွက်ရှမ်းရန်ကိုပြောပြီးတော့မှစိန်မန်မန်ကထွက်ခွာသွားခဲ့ပါတယ်။ရှမ်းရန်ဟာဈေးထဲကိုဖျက်သွားတဲ့အချိန်ရဲမက်တွေကမင်းညကလူတယောက်ကိုမွေမိစ္ဆာကနေကျော်တက်ဖြတ်သွားတယ်လို့ကြေညာပါတယ်။
ရဲမက်တွေကတော့မွေမှန်သမျှကိုဖမ်းဆီးတပ်ဖြတ်ကြဖို့တဲ့ပြောပြီးတော့မွေတွေကိုချင်းလုံးနဲ့ထစ်ကနှိမ့်ဆက်နေတာလည်းတွေ့ရပါတယ်မိစ္ဆာဖန်ဖျားเจ้าထဲမှာတော့ရှောင်းဝေးဟာဖမ်းဆီးခံရကြပြီးတော့မူရှန်ကဝင်းညင်မွေတောင်ကအမျိုးတွေကိုယူပြီးမယ်ဆိုပြီးတော့မှဂရီးပြတ်ခဲ့ပါတယ်အဲဒါကြောင့်မလို့ပဲမူရှန်ကရှောင်းဝေးကိုမိစ္ဆာသေးပြောပြီးတော့လူရဲဘွားကိုရောက်အောင်လုပ်ပေးခဲ့တာပဲဖြစ်ပါတယ်အဲ့ဒီအမျိုးတွေကတော့ရှောင်းဝေးကစိမ့်မန်းကိုပေးလိုက်တာကြောင့်စိမ့်မန်းကမျိုးချသွားခဲ့ပြီးဖြစ်ပြီးအဲ့ဒီအမျိုးတွေမရှိတော့တဲ့အခါမှာဝိညာဉ်မွေးတောင်တစ်ခုလုံးဒုက္ခရောက်နေတာကိုမသိတဲ့ရှောင်းဝေးကမူရှန်ရဲ့လှည့်စားခြင်းကိုခံလိုက်ရတာပဲဖြစ်ပါတယ်။ဒါရီယာလွန်ခဲ့တဲ့နှစ်ပေါင်း300ကဖြစ်ပျက်ခဲ့တာတွေဖြစ်ပြီးတော့မှအဲ့ဒီတော့ကရှောင်းဝေးဟာနှစ်ပေါင်း800လူ့ဘဝမှာပိတ်လောင်အပြစ်ပေးခံရပါတယ်။ရှောင်းဝေးဟာသူ့ရဲ့တစားကန်ဖြစ်သွားရတဲ့စိမ့်မန်းကိုပြန်လည်ပေးဆက်ခြင်းနေတာဖြစ်တယ်လို့မူရှန်ကဆွဆွဲပါတယ်။ရှောင်းဝေးကလည်းစိမ့်မန်းဟာမူရှန်ရဲ့စနစ်ကြောင့်နေနေတန်ပေးခံရတာလို့ဆိုပါတယ်။မူရှန်ကတော့ရှောင်းဝေးရဲ့မျက်နှာကိုကင်ပြီးတော့မှမျက်နှာကအကြေးကုန်နဲ့မရှိတာကြောင့်ပဲစိမ့်မန်းကမမိတာပဲလို့မှတ်ချက်ချပါတယ်။ဒီနေ့မှာအမျိုးတွေကိုခိုးတဲ့သူကရှောင်းဝေးမှန်းသိခဲ့မယ်ဆိုရင်စိမ့်မန်းကဘာပြောမှလဲလို့မူရှန်ကရှောင်းဝေးကိုမေးပါတယ်။ရှောင်းဝေးကတော့သူနဲ့စိမ့်မန်းရဲ့ဂျာကတန်ရောစင်ကိုယုံကြည်နေပါတယ်။ဈေးလမ်းမတနေရာမှာတော့ခေါင်းရည်ထိုင်ပြီးတောင်းနေတဲ့ရှန်ရဟာစိမ့်မန်းတဲကိုဆောင်တဲ့ကိုဝင်သွားတဲ့စိမ့်မန်းကိုတွေ့ရပါတယ်။ရှန်ရဟာစိမ့်မန်းရဲ့နောက်ကိုလိုက်သွားတဲ့အခါမှာစိမ့်မန်းကစားပေါ်အကွဲကနေရှန်ရကိုလှမ်းဆွဲပြီးတော့မှုရဘော်ကိုတွန်းလှဲလိုက်ပါတယ်။အဲဒီလိုနဲ့နေရောက်သားရှလူးကြောက်ဘလူးချိုင်းနေပဲရှန်ရလက်ဘင်းကအယိုးဆွဲကျူးတွေဟာထွက်ကြလာခဲ့ပါတော့တယ်။အဲဒီလိုနဲ့စိမ့်မန်းခံစားနေရတဲ့ခံစားမှုတွေကိုရှောင်းဝေးကလည်းတစ်ဖက်ကနေတည်းရိုက်ခံစားနေရပါတယ်။ရှမ်းရံဆွဲကြိုးလေးဟာရှောင်းခွင်းနဲ့ပုံစံတူဖြစ်နေတာကြောင့်ပဲစိမ့်မန်းကငိုဝဲဆင်ရပါတော့တယ်။စိမ့်မန်းဟာရှောင်းခွင်းရှာနေတဲ့သူကရှမ်းရံဖြစ်နေမှန်းသိလိုက်ရပါတယ်။ဒါကြောင့်မလို့ပဲရှောင်းခွင်းပေါ်မှာတစ္ဆာမဖောက်ခြင်းနဲ့စိမ့်မန်းကကိစ္စတွေကိုရပ်ပြစ်လိုက်ပါတယ်။စိမ့်မန်းကရှောင်းခွင်းကမိစ္ဆာဖျားဖမ်းကြောင်းမှာစောင့်နေတယ်လို့ရှမ်းရံကိုပြောပါတယ်။စိမ့်မန်းကတော့ဝင်းညင်မွေးတောင်ကိုရောက်သွားပြီးတော့မကြခင်မိစ္ဆာမိုးစိုးတွေရောက်လာလိမ့်မယ်လို့သတိပေးပါတယ်။ရှမ်းရံကတော့မိစ္ဆာတောင်ဖျားကြောင်းကိုသွားပြီးသူ့ရဲ့ဆွဲကြိုးကိုပြပြီးတော့မှစိမ့်မန်းဟာအကုန်လုံးပြောပြလိုက်တယ်လို့ရှောင်းခွေကိုပြောပါတယ်။ရှောင်းခွေဟာလည်းသူသိကျင်နေတဲ့အယူတချမ်းပိုင်ရှင်လေးဟာဘလို့ပုံစံဘလို့စတိုင်လဲဆိုတာသိလိုက်ရတာကြောင့်ကျင်းနေသွားခဲ့ပြီးတော့အဲ့ဒီချိန်မှာပဲဝိညာဉ်တောင်ကိုရောက်နေတဲ့စိမ့်မန်းကလွန်ခဲ့တဲ့နှစ်ပေါင်း300ကရှောင်းခွေကိုတရိယာနေပါတယ်။ရှင်းကတော့ရှောင်းခွေကိုမိစ္ဆာတောင်ဖျားကျောင်းကနေကဲထုတ်သွားခဲ့ပြီးရှင်းဟာရှောင်းခွေကိုသူ့ရဲ့နေအိမ်ကိုခေါ်သွားခဲ့ပြီးတော့မှနှစ်ပေါင်းများစွာထိန်းသိမ်းထားတဲ့အယိုးမရှိတဲ့ကြီးလက်လက်ကိုပြသပါတယ်။ရှောင်းခွေဟာသူတို့နှစ်ယောက်ရဲ့ဆွေးသီးလေးတွေကိုဆက်ထားတဲ့အယိုးကိုတီယိုနေရာမှာတက်လိုက်ပါတယ်။ရှမ်းရံကတော့ရှောင်းဝေးကိုသူတို့ကဘယ်ဘဝနေမှာဘလို့ဖြစ်ခဲ့လဲဆိုတာကိုမေးပါတယ်။ရှောင်းဝေးရဲ့ပြပြချက်ရဆိုလို့ရှိရင်တော့ဘဝတစ်ခုမှာရှင်ရံဟာသူ့ရဲ့အသက်ကိုကယ်တင်ခဲ့ပြီးအဲနောက်မှာတော့ရှမ်းရံဘယ်ဘဝမှာဘလို့ပုံစံရှိနေမလဲဆိုတာလိုက်ပြီးတော့မှရှာနေခဲ့တာလို့ဆိုပါတယ်။ရှောင်းဝေးဟာရှမ်းရံကိုဘဝအဟောင်းမှာဆုံခဲ့တဲ့သူတွေကိုလိုက်လံပြသပေးခဲ့ပေမဲ့အရာရာပြောင်းလဲနေပြီပဲဖြစ်ပါတယ်။ဝိညာဉ်မွေတောင်မှာတော့ခေါင်းဆောင်ဖြစ်တဲ့သူကတရားထိတ်ကနေမိစ္ဆာနဲ့လူဘဝကာစီးထားတဲ့တိုင်းကိုဖျက်ဆီးလိုက်ပြီလို့ကြေညာပါတယ်။စိမ့်မန်းကခေါင်းဆောင်ကိုငတ်တုံးလို့ခေါ်ပြီးတော့မှစတင်တိုက်ခိုက်ပါတယ်။စိမ့်မန်းဟာခေါင်းဆောင်ကိုတော်လန်တိုက်ခိုက်ရင်းနဲ့ထိချက်ကနာသွားတဲ့အချိန်မှာလူကြီးမှရှိနေတဲ့ရှောင်းခွေလေးထက်တူပဲခံစားရပါတယ်။အဲဒါကြောင့်မလို့ရှောင်းခွေကစိမ့်မန်းဒုက္ခရောက်နေပြီလို့ပြောပြီးတော့ရှန်ရန်ကိုဆက်ပြီးတော့မှထွက်လာခဲ့ပါတော့တယ်။စိမ့်မန်းဟာအသေးအတန်ကုတ်ခံနေရပြီးအလူးလေးတိကျိုက်နေပါတယ်။အဲ့ဒီအချိန်မှာပဲစိမ့်မန်းရဲ့ကိုရံတော်မျက်နှာဖုံးပြတက်ဖွဲကရောက်လာခဲ့ပြီးတော့ကုညီတိုက်ခိုက်ပေးပါတယ်။ဒါပေမဲ့လည်းအရေးနေခဲ့ပါတယ်။စိမ့်မန်းကလည်းထိခိုက်နာတွေရနေပြီးမျက်နှာဖုံးပြတယောက်ကကယ်တင်ပေးလိုက်ပါတယ်။သူတို့နှစ်ယောက်ဟာတိုက်ခိုက်ပြေးလွှားကြိုင်းနဲ့လူပြည်နေဆက်ကိုလည်းရောက်ရှိလာခဲ့ပါတယ်။လူပြည်နေဆက်မှာတော့မူရှင်းကဂေးဘောက်ကိုချိတ်ပေးလက်တာကြောင့်ပဲစိမ့်မန်းနဲ့ခေါင်းဆောင်ဟာဖြတ်ကူးဝင်မရဘဲနဲ့ဖြစ်ခဲ့ပါတယ်။ခေါင်းဆောင်ကလည်းဂေးဘောက်ကိုရအောင်ဖွင့်နေခဲ့သလိုသူတို့ကမူရှင်းကလည်းပြန်လည်ပိတ်ပင်တားဆီးနေပါတယ်။ခေါင်းဆောင်ရောစိမ့်မန်းမှာအထိနာနေတဲ့အချိန်မှာမူရှင်းကအသေးအံရှောင်နေရတဲ့အချိန်မှာမိစ္ဆာမိုးဆိုးတွေကထပ်ပြီးတော့ရောက်လာပါတယ်။မိစ္ဆာခေါင်းဆောင်ကလည်းဂေတကားကနေထွက်လာပြီးတော့မူရှင်းကိုအတိအချလေးအုပ်ပါတယ်။စိမ့်မန်းကရှောင်းခွေးစီကိုရောက်သွားပြီးတော့ရှာနေတဲ့သူကိုတွေ့ပြီးမှဒီကိုဘာပြန်လုပ်တာလဲလို့ပြန်ပြီးတော့မေးပါတယ်။ရှောင်းခွေးဟာစိမ့်မန်းဖက်ရဲ့အပေါ်မှာသသိန်းလူထားသမျှခဝါချပစ်လိုက်ပါတော့တယ်။မူရှင်းကတော့အတွင်ဟာပြင်းသားတွေကိုသုံးပြီးတော့မကောင်းဆိုးဝါးတွေကိုမော်ဆန်းအနေနဲ့ရမယ်ဆိုပြီးတော့ကြွေးကြော်နေပါတယ်။အဲ့ဒီချိန်မှာပဲမူရှင်းရဲ့မော်ဆန်းခေါင်းရင်တစ်ခုလုံးကိုမဲမောင်လိုလာခဲ့ပါတယ်။လျှက်စီးတွေတစ်ဖြက်ဖြက်လက်မိုးကြိုးတွေတုံတုံပြစ်နေကြတာဖြစ်ပြီးတိုင်းလူပြည်သားတွေကလည်းထိတ်လန့်ပြေးလွှားကြရင်လည်းဒုက္ခတွေများကုန်ကြပါတယ်။မိသားကောင်းဆောင်ကလည်းမိုးကြိုးမုန်တိုင်းနဲ့အတူတူပျောက်ကွယ်သွားခဲ့ပါတယ်။အဲဒီချိန်မှာပြည်သူတွေရောက်လာခဲ့ပြီးတော့မုန်တိုင်းကိုတိုက်ကလူတွေကိုရောက်အောင်လုပ်နေတဲ့ပညာရှိအမကြီးမူရှမ်းကိုလည်းတည်သွားကြပါတယ်။အဲဒီချိန်မှာပြည်သူတွေရောက်လာပြီးမုန်တိုင်းတက်ပြီးတော့လူတွေကိုဒုက္ခရောက်အောင်လုပ်နေတဲ့ပညာရှိအမကြီးမူရှမ်းကိုလည်းတွေ့သွားပြီးပညာမေကြီးဖြစ်သတ်မှတ်လိုက်ကြပါတော့တယ်။စိမ့်မန်းကမော်ဆန်းတွေတုံးပြီးတော့မှမိုးကြိုးတွေပြည့်အောင်လုပ်တဲ့မူရှမ်းကိုဘလောက်ပဲကျင့်ကျင်ဘယ်တော့မှမတင်မျိုးဖြစ်မလာနိုင်ဘူးလို့နမိတ်ဖက်ပါတယ်။
မူရှင်ကတော့သူ့ကိုနမိတ်ဖက်ဖို့တန်တလားလို့ပြောပြီးတော့စိန်ဖန်ဖန်နဲ့အတူတူရက်နေတဲ့ပြည်သူတွေကိုမှုံပေါ်အနေနဲ့ပြစ်လိုက်တဲ့အခါမှာစိန်ဖန်ဖန်ကသူ့ရဲ့အစိမ်းရောင်ဝင်မိတ်စာပုံလေးကိုဖန်ဆင်းပြီးတော့မူရှင်ရဲ့ခန္ဓာကိုယ်ကိုတိုက်ခိုက်ရင်လည်းပြည်သူတွေကိုကာဝယ်ပေးလိုက်ပါတယ်ပြည်သူတွေကလည်းမူရှင်ကတကယ်မကောင်းဆိုးရပဲလို့ဝိုင်းအောင်နေကြပါတယ်စိန်ဖန်ဖန်ကတော့မူရှင်ရဲ့မော်စွမ်းနေကြောင်ပဲလူအနေနဲ့ပြုတ်ကြလို့လာခဲ့ပါတယ်ပြည်သူတွေကတော့မိစ္ဆာမူရှင်ကိုတပ်ပြကြဆိုပြီးတော့အောင်းနေပါတယ်စိန်ဖန်ဖန်ကလည်းရှောင်းကွေးရဲ့အကြောင်းတွေကိုသိပြီးတော့မှပြန်လဲဆက်ဆက်တွေ့တော့ရင်လည်းအမှန်ကိုသိသွားပြီးရှောင်းကွေးကလည်းသူ့လိုမိစ္ဆာမကြလူမကြတယောက်မှသိသွားခဲ့ပါတယ်ရှောင်းကွေးကလည်းလူရဲ့ပေါ်မှာနှစ်ပေါင်း300လုံးမှာနောင်နာရဆုံးကစိန်ဖန်ဖန်ကိုလိန်ငယ်မိတာပဲဖြစ်တယ်လို့ဆိုပါတယ်ရှောင်းကွေးကသူ့ရဲ့နှစ်800လေ့ကျင့်မှုအသက်ကိုစိန်ဖန်ဖန်ရဲ့နှစ်900လေ့ကျင့်မှုနဲ့ပေါင်းဆက်ပြီးနှစ်1000ဆွမ်းအားနဲ့ပူပေါင်းချဖို့ကသူ့ရဲ့အသက်ကိုပေးမယ်လို့ဆိုပါတယ်ရှောင်းဝီဟာသူ့ရဲ့အသက်တက်ကိုစိန်ဖန်ဖန်စီကိုပေးပြီးတော့မှစိန်ဖန်ဖန်ကမူရှင်းကိုစော့ပလော်လိုက်ပါတော့တယ်။ဒါပေမဲ့လည်းမူရှင်းကတော့အသာစီးရနေတဲ့အချိန်မှာအငိုင်းမိနေတော့မှရှောင်းဝီကမူရှင်းကိုဓာတ်နဲ့ပြေးပြီးတော့ထိုးတာပါ။မိသားကြောက်တွေကိုဆွဲချသွားခဲ့တာဖြစ်ပြီးစိန်ဖန်ဖန်ကလည်းရှောင်းဝီနဲ့တူတူပြန်ဝင်စားပြီးတော့မှနောက်ဘက်မှာညီကိုရင်းနေဖြစ်ကြမယ်လို့ပြောပါတယ်။စိန်ဖန်ဖန်ကလည်းရှောင်းဝီနဲ့တူတူပြန်ဝင်စားပြီးနောက်ဘက်မှာညီမရင်းနေဖြစ်မယ်လို့ပြောပြီးတော့မိသားကြောက်တဲ့ခုံချလိုက်ပါတယ်။အဲဒီချိန်မှာပဲရှင်ရင်ဟာပြည်သူတွေနဲ့တူတူရောက်လာပြီးတော့ဖီကွေးကွေးကြီးဖြစ်ကကြံရဲခဲ့ရင်ဇလန်လေးကအဲ့ဒီမှာပဲပြီးဆုံးလို့သွားပါတယ်ခင်ဗျာအားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျာ